ဒီဆောင်လေးကတော့အခုပြစ်ဆုံးပတ်မှာနေထိုင်ပြီးတော့ကိုယ့်ရဲ့အတ္တကိုရှော့ချမယ်ကိုယ့်ဟာကိုယ်ထင်နေတယ်မဟုတ်မမှန်နေတဲ့ပုံရိပ်စစ်မဟုတ်တဲ့ကိုယ့်ပုံစံကိုပြောင်းလဲဖို့အတွက်ကိုဒီဆောင်လေးကအထူးပြုထားတဲ့ဆောင်လေးဖြစ်ပါတယ် The Power of Now ပေါ့နော်ကိုယ့်ဘဝကိုကိုယ်နားလေသဘောပေါက်ခြင်းအဓိကတော့ spiritual ဘိုင်းအောင်သွားတဲ့ဆောင်မျိုးဖြစ်ပါတယ်တော်တော်ကောင်းတဲ့ဆောင်ပါအဓိကတော့ငြိမ်းချမ်းမှုရှာတဲ့ဆောင်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ The Power of Now ဆိုတော့အခုချက်ချင်းတစ်ခုခုဆိုရင်လှုပ်ခြင်းရဲ့အကျိုးကျေးဇူး habit forming ဆောင်လို့ထင်ပြီးတော့ဒါလေးကိုဖတ်လိုက်တာပပသားရဲ့အနေနဲ့တော့တော်တော်ရှင်းနေပြီးသား concept ဖြစ်တယ်ဂျင်းသာရှင်းနေပေမဲ့လည်းတကယ်ပြစ်ဆုံးပတ်မှာလူရန်နေထိုင်နေရတော့လည်းမဟုတ်ပြန်အောင်အဲ့ခါမှာဒီဆောင်လေးကိုကိုကနားထောင်ခြင်းအားဖြင့်ပြန်ပြီးတော့ကိုယ့်ရဲ့တကယ်ပြစ်ဆုံးပတ်မှာကိုကနေထိုင်နေရလားကိုကအတိတ်မှာပဲတဝဲလေလေရှိနေရလားဒါမှမဟုတ်မနှက်ဖြန်နေအတွက်ကိုပိုပြီးစိတ်ဆိုးပြီးတော့လုံးတဲ့နဲ့အရာတွေကိုမလုံးမိပဲနဲ့ဟို worry များနေရလားဆိုတော့ဟာမျိုးကိုကိုကကိုမိကုန်ပြန်ထုတ်လို့ရမယ် self awareness ကကောင်းပြီးစာအုပ်လေးဖြစ်ပါတယ်အဓိကတော့ key လေး key point စီရပါလဲဆိုတော့ယခုပြစ်ဆုံးပတ်မှာနေထိုင်ခြင်းဆိုတဲ့ဟာကိုသူကဥတည်ပြီးတော့သွားပါတယ်ဒီအတိတ်နဲ့ဒီမနှက်ဖြန်ဆိုတော့တရှိမှုတွေဟာသူတို့အနေနဲ့ကမလိုလားအပ်တဲ့ဒီဆင်းရဲဒုက္ခတွေကိုအဓိကဖန်တီးပေးတယ်ဆိုပြီးတော့ပြောရပေါ့နော်ပြောရမယ်ဆိုလို့ရှိရင်တကယ်တမ်းလွတ်မြောက်မှုတကယ်ရစီတာအခုပြစ်ဆုံးပတ်မှာပဲဆိုတာကိုပြောတာပါကိုယ်တိုင်ကဘယ်လိုမျိုးလူတွေမှာပါလဲဆိုတော့သူကအတိတ်မှာတော့နေရသူတွေမှာမပါဘူးသူကအနာဂတ်မှာတိတ်နေရသူတွေမှာပါတယ်ဘယ်လိုအနာဂတ်မှာတိတ်နေရသူတွေမှာပါလဲဆိုလို့ရှိရင်ဟိုဆိုတကုတ်ကုလုပ်မယ်ဆိုရင် visualization တွေအရင်လုပ်တယ်ပြောနာကမှာဘလို့ဖြစ်ချင်လဲဆိုရဲကိုယ့်ရဲ့ပုံတွေကိုပို့ပြီးတော့နေရများတယ်ဒါပေမဲ့ပြန်ပြီးတော့သွားတွေ့တတ်တာဘလို့လဲဆိုတော့ဒီလိုမျိုး visualize လုပ်တဲ့ဟာကောင်းတဲ့လောက်ကောင်းတယ်ဒါပေမဲ့အမြဲပစ္စုပ္ပန်မှာနေလို့တဲ့အခါမှာ overthinking များတာတခုခုဆိုရင်ပို့ပြီး anxiety များတဲ့အခါမှာညာဘက်အိမ်မပျော်တာတွေပြီးတော့ကိုယ်အနေနဲ့အခုပစ္စုပ္ပန်မှာလုပ်ရမယ့်အလုပ်တွေကိုတကယ်တမ်းအာသုံခွန်ဆိုင်တကယ်အများကြီးပို့လို့လုပ်ရနိုင်တော့ညာလေအဲ့အရာတွေကိုမလုံးမိနေပဲနဲ့သွားပြီးတော့အနာဂတ်မှာဘာဖြစ်မလဲဘယ်သူတွေကဘယ်လိုမျိုးကိုယ်ဆက်ဆံမလဲကိုယ့်ရဲ့ business ကတော့ဘယ်လိုမျိုးတွေပုံစံပြောင်းမလဲဒါတွေတိတ်နေလို့တဲ့အခါမှာမလိုလားအပ်တဲ့စိတ်ပူပန်မှုတွေရတတ်တယ်ပေါ့နော်ဒါလေးကိုလည်းသွားပြီးတော့ဆင်ခြင်မိပါတယ်အဲ့တော့ဒါပစ္စုပန်မှာနေထိုင်ခြင်းရဲ့ကောင်းကျိုးတွေကိုသူကဒီစာအုပ်ကအဓိကပြောထားတဲ့စာအုပ်ဖြစ်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့စုရဲ့အတ္တပါလူဆိုတော့အတ္တနဲ့မကင်းဘူးပေါ့နော်ဒီအတ္တကြောင့်လဲဆိုလို့ကဒါမှန်ထက်ပို့ပြီးတော့စူးစမ်းနေရရလဲဖြစ်နိုင်တယ်ဒီအတ္တကြောင့်ပို့ပြီးတော့ကိုကအခုရနေတဲ့ဥစ္စာတဏှာတွေပို့ပြီးတော့ရှိနေရတယ်ဖြစ်နိုင်တယ်အတ္တဆိုတာလဲအကောင်းတဲ့လောက်လဲကောင်းတာရှိတယ်လို့တခါလေအတ္တလွန်ခဲ့တဲ့အခါမှာကိုရဲ့ identity ကိုပျောက်သွားတာမျိုးရှိရပေါ့နော်ဘယ်အရာကိုပဲစဉ်းစားကြည့်စဉ်းစားကြည့်ပေါ့နော်အတ္တဆိုတဲ့စိတ်ကြောင့်စူးလို့ဟာတကယ်ရှိနေတဲ့ခြေနေကိုအများကြီးဖုံးကွယ်သွားတာရှိတယ်ဆိုပါစို့ငါလုံးရင်ပါမစို့ဖြစ်ရမယ်ငါကိုဘသူပါလာပြောပြောငါကြောက်တာမရှိဘူးငါမှကြောက်တယ်ဆိုတာဘာမှမရှိဘူးလို့အဲ့လိုကိုယ့်ရဲ့ငါဆိုတဲ့ငါဆိုတဲ့အတ္တတွေကြောင့်တကယ်အခြေအနေပတ်ဝန်းကျင်အခြေအနေရှင်ဆွဲတကယ်အခြေအနေကိုလုံးဝကိုနားမလည်နိုင်ပဲမမြင်နိုင်ပဲနဲ့လူတွေအမားတွေလုံးဖြစ်တာကိုအခုတာရကအနေနဲ့အများကြီးတွေ့နေရတယ်လေနော်ငါကြောက်တယ်ဆိုတာဘာအရာမှမရှိဘူးငါဘာမှဆိုလုံးဝဖြစ်နိုင်နေဆိုပြီးတကယ်အခြေအနေကိုမကြည့်ဘဲနဲ့ကိုယ့်အတ္တကြောင့်မစင်ကျင်ပဲလုပ်တဲ့အခါမှာအမားရဲ့အများကြီးဖြစ်သွားတဲ့အားတွေကိုအခုပေါင်းဝဲချင်မှမြင်နေရမှာပဲစုလို့တည်လေထို့အတူပဲတခါလေရလို့ရှိရင်အဲ့အတ္တဆိုတဲ့ဟာလေးကိုစုလို့ခွဲပြီးတော့ကိုယ့်ရဲ့တကယ်ရှင်ဆွေးနေမြင်တတ်ရတယ်ဘာလို့လဲဆိုတော့ဒီအတ္တဆိုတဲ့အရာစုရဲ့ identity မှာလည်းတွားပြီးတော့အခြေကုပ်တွေထားတာမျိုးရှိတတ်တယ်စုရဲ့ဒီစိတ်ဆွေးလန်းမှုတွေမှာလည်းအခြေကုပ်တွားကြတယ်တခါလေရရင်အဲ့အတ္တဆိုတာစုရဲ့အရင်အတိတ်ကအတွေ့အကြုံတွေကြောင့်လည်းဒီလိုဟာတွေကတည်ရှိနေတာမျိုးရှိတယ်အဲ့ဒါမျိုးကိုစုကသိဖို့လို့ဘယ်လိုမျိုးသိဖို့လို့လဲဆိုစုရဲ့တကယ်ဒီစိတ်နဲ့စုလို့ဟာဒီအခြေအနေအရင်းအမြစ်ကိုစုလို့နားလည်ပြီးတော့မြင်တတ်ဖို့လိုတယ်။ဒီကလေးကတချို့အဖြစ်အပျက်လေးဖြစ်တယ်ဆိုရင်ဒီအဖြစ်အပျက်တွေကငါ့ရဲ့အတ္တကြောင့်ဖြစ်နေရလား။ဒါမှမဟုတ်ငါ့ရဲ့တကယ်စိတ်ရင်းလား။အဲ့လိုမျိုးတွေစုလို့ဟာဒီကလေးရောက်ရင်ဒီစိတ်ကိုပြန်ပြီးတော့နောက်ထပ်စိတ်တစ်ခုကနေပြီးတော့မြင်နေတယ်လို့မျိုးကြည့်နေတတ်ရတယ်။ဒီစကားလေးကနည်းနည်းရှုပ်သွားတယ်လို့ထင်ရပြီးမှတရားတော်ုံတရားုံထိုင်နေတဲ့သူတွေဆိုရင်ဒါကိုကောင်းကောင်းနားလည်ပါတယ်။ကိုယ်စိတ်တွေကအမြဲတမ်းပြန့်လွင့်နေတယ်ဒါမှမဟုတ်ကိုထင်တဲ့အရာရဲ့အမှန်လေးလို့ထင်တယ်ဒါပေမဲ့ဒါတကယ်အမှန်လားဆိုပြီးတော့သွားပြီးတော့ကိုယ့်ရဲ့စိတ်ကိုကိုပြန်ပြီးတော့လေ့လာမယ်ဆိုပြီးစိတ်နောက်တစ်ခုနဲ့ကြည့်တဲ့အခါမှာဆိုရင်ဒါအမှန်မဟုတ်နေဘူးဆိုတော့စကန်အမြဲထိုင်နေတဲ့သူတွေဆိုရင်တော့သိမယ်ထင်တဲ့စုပြောတဲ့အရာတွေကိုလည်းဘုရားသာတော်တော်များတော့နားလည်မယ်ထင်တယ် meditation practice ကဘုရားဘာသာမှာတော်တော်များရှိနေတာဆိုတော့လေဘုရားကဆိုတော့ခန္ဓာကိုယ်ပေါ့ဒီခန္ဓာရဲ့ဒုက္ခတွေအကြောင်းပြောရမှာပေါ့ဆိုတော့
တခါလေရလို့ရှင့်စရုပ်ခန္ဓာကိုယ်ကတကယ်နာနေရရင်မဟုတ်ဘူးခန္ဓာကိုယ်နာတယ်ဆိုတာဥမာဒီ physical pain တွေပဲပြောရမှာပေါ့နော်တခါလေတာမန်ထပ်ပို့ပြီးတော့စိတ်ကညံ့လို့နေရခေါင်းဆားနေရတခါလေဒီခန္ဓာတကယ်ဖြစ်နေတာမဟုတ်ဘူးလူရဲ့ဒီ emotions ကနေဖြစ်နေတာဒါကြောင့်မြင်ဘူးလားတော့မသိဘူးတခါလေလေဒီတရားဟောပြောပွဲသွားပြီးတဲ့အခါမှာသို့မဟုတ်ဒီလူနဲ့တွေ့ပြီးတဲ့အခါမှာသို့မဟုတ် psychiatric တယောက်ယောက်နဲ့တွေ့ပြီးတဲ့အခါမှာသို့မဟုတ်ဒီလို magic trick တခုခုလိုမျိုးဒီပြပွဲတစ်ခုမှာသွားပြီးတွေ့ပြီးတဲ့အခါမှာကိုယ့်ရဲ့ pain level ရဲ့ရုပ်တရက်ကြီးကျသွားရဲဆိုတာမျိုးကိုတော်တော်များများထူးခြားအံ့ပွေ video တွေမှာတွေ့ကြလိမ့်မယ်ထင်တယ်။ဒါတွေကတကယ်တော့ပြောရမယ်ဆိုလို့ရှိရင် spiritual ပိုင်းရမယ်ကြီးကြီးပါပဲကြီးကြီး။သူ့ရဲ့ဒီ pain ဖြစ်နေရဆိုတဲ့အရာရဲ့သူ့ရဲ့ဒီ emotion ဒီ past ကနေရတဲ့အတရား pain နေရဒီခန္ဓာကိုယ်မှာ emotion မှာတွေ့ကပ်နေရ။အဲ့ကနေပြီးတော့သူ့ကအရန်ကိုနာကျင်လို့နဲ့ pain တွေကိုခံစားနေရတာ။တကယ်တော့အဲ့အရာတွေကိုသူ့က awareness တစ်ခုရပြီးတော့ကိုယ့်အကူ control လုပ်လိုက်ပြီဆို app pain เนี่ยအလိုလိုတက်တာပါတာမသိ magic trick ပဲဖြစ်သလိုလိုတကူးရှင်ကဓာရီကိုဖန်တီးလိုက်တာလားအဲ့လိုပေါ့နော်ခေါင်းစစ်နေတော့ဟိုလောကမှာအမျိုးဆုံးတက်ကြတာကိုမြင်လိုက်မယ်တကယ်တော့ဒီအရာတွေကကိုယ့်စိတ်ကနေကိုယ့်အကူပြန်ကူစားလို့ရတဲ့အရာတွေဖြစ်တယ်သူတို့ရဲ့စိတ်ဆွမ်းအားအဲ့လောက်ထိကိုမြင့်မာတယ်ဆိုတဲ့အရာကိုသူတို့ကသိဖို့လိုတယ်ဒါ magic trick မဟုတ်ဘူးတကယ်စိတ်ဆွမ်းအားမှာသူ့အလိုလိုရှိပြီးသားအရာတွေစိတ်တကူနဲ့ကိုယ့်အကူပြုတ်ပြင်လို့ရတဲ့အရာတွေဒါကြောင့်မို့လို့စိတ်ကကြည်လင်နေမယ်အေးမြနေမယ်ဆိုရင်အသာလို့ရတယ်အများကြီးရှိရဆိုတာသိမှန်တယ်ဒါတော့ဒီစာအုပ်လေးဖတ်ပြီးတော့သူကဆို meditation လုပ်တယ်ပေါ့အဲ့ဒါကြောင့်ရွှေဦးမင်းဆရာတော်ရဲ့ meditation ကိုလုပ်ဖူးတဲ့သူဆိုသိမယ်အစီဆရာတော်ကြီးဆိုလို့ရှိရင်တော့ focus ပေါ့နော်သူ့ရဲ့စုပ်ပန်းမှာပါရှိနေလေဆိုရယ် focus ကိုဥတီပြီးတော့တရားကိုလေ့ကျင့်တာရွှေဦးမင်းဆရာတော်ကြီးကြတော့နာနဲ့ရုပ်ကိုခွဲပြီးတော့သူ့ရဲ့ရုပ်မှာဘာတွေဖြစ်နေလဲဆိုတာကိုကဒီစိတ်ကနေပြီးတော့သွားပြီးတော့ရှုမြင်ပြီးတော့ကြည့်ရတဲ့အရာအချိန်ဒီမှာတိတာပြီးကောင်းမွန်လဲဆိုအရန်ကို pain level တကူရောက်နေတဲ့အချိန်ဆိုတော်တော်လေးအဆင်ပြေတယ်ဒီရက်ပိုင်းမှာလုံးဝ book summary ရေမလုပ်နိုင်ဘူးဆိုတာသူကရင်ကျက်ယောဂဒီ asthma ဖြစ်နေတာ asthma ဖြစ်တော့အသက်ရှူလို့မရအောင်ညာဆိုရင်ခေါင်းအုံးကို45 degree လောက်ထားပြီးတော့အိမ်မှာအသက်ရှူလို့ရတာမျိုးဖြစ်နေတာပေါ့နော် so meditation ထိုင်လိုက်တဲ့အချိန်ဒီရုပ်နဲ့နာနဲ့ကိုခွဲလိုက်တဲ့အချိန်ဆိုတိတိတတ်တာကိုဒီ pain level ကကျသွားပြီးတော့တက်တာသွားတာကိုမြင်ရတယ်။ဒါဟိုငငယ်လေးကစမေးရအဲ့လိုလေးတရားထိုင်ထိုင်ဆိုပြီးတော့ပြောတဲ့အခါမှာလှုပ်ဖြစ်တဲ့အလေးအကျင့်လေးပေါ့နော်။သူ့အမေသည်သာလာစီမီယာရှိရသူပြောမယ်ဆိုရင်ဒီ Queen of Tears ရဲ့မှာဆိုရင်သစ်ဖြူဦးနေလုံးနဲ့ဒါပေါ့နော်သူက major yoga ပေါ့သူက brain tumor ဖြစ်နေရပေါ့ဒါ Queen of Tears တည်းရဲ့သူဆိုသိမယ်ပေါ့စုမေယာကြတော့သူရနေပြီးတော့ yoga ဖြစ်နေရ leukemia လောက်အမေကဖြစ်တာမဟုတ်ပဲသာလာစီမီးယားဖြစ်တာသာလာစီမီးယားက minor case ဒါပေမဲ့အမေကိုဆရာဝန်ကပြောထားတာပေါ့နော်သာသမီလုံးဝယူလို့မရဘူးသာသမီယူရတဲ့ဒီယောဂရှိတဲ့သူကသေနိုင်တယ်ဆိုပြီးတော့ပြောတယ်ဒီ US ရောက်တော့လေစစ်စစ်ချက်တွေရှိတဲ့အခါမှာအမေကတကယ်ကိုသာလာစီမီးယားဖြစ်နေတာပေါ့နော်အရင်တော့ဆရာဝန်တွေစစ်စစ်ချက်မဟုတ်ပဲတကယ်ကိုဖြစ်နေတဲ့သူတယောက်ပါအသက်ပေါ်တော့20ကျော်ထိအောင်မနေရဘူးဆိုပြီးတော့စိတ်ဆစ်ချက်မှာအတီအလင်းကိုပြဖို့ပြခဲ့ခံရဘူးလေအဲ့ခါမှာဘာဖြစ်လဲဆိုတော့ meditation ကို3လလောက်စတိုက်လုပ်တဲ့အခါမှာသူ့ရဲ့တာလာစင်းကြီးကအမျက်ပြတ်အောင်ပျောက်သွားခဲ့တယ်သူ့ရဲ့ဘဝမှာပေါ့နော်ဒီလိုမျိုးပြောရင်ဆေးပညာဘက်ကသူတွေက fat မရှိဘူးလို့ထင်ပေမဲ့အမေဟာဒီလိုပျောက်သွားခဲ့တယ်ဆိုတာသူ့ရဲ့မျက်မြင်ကိုတွေ့ living proof ကြီးတစ်ခုဖြစ်နေတာပေါ့နော်အဲ့တော့တရားကိုဒီလိုထိုင်ခဲ့တဲ့အခါမှာ pain level pain body ကိုဘယ်လောက်ထိစိတ်ဆွမ်းအားနဲ့တိုက်ထုတ်လို့ရလဲဆိုတာသူ့ဟာ living proof ကြီးတစ်ခုရှိနေတယ်လို့ပဲပေါ့နော်တာသမီမွေးလို့မရအောင်ဆိုတဲ့သူတယောက်ဟာတာသမီ၃ယောက်ကိုဒူယိုတာမန်မွေးခဲ့တယ်ပြီးတော့အမေရဲ့ဒီအားနဲ့ရောဂါဟာဒီ meditation နဲ့ကိုအမြင့်ပြအောင်ပျောက်နိုင်ပြီးတော့အခုကျတော့အများကြီး balance တွေဖြစ်လာတယ်အများကြီးဒီ pain တွေတက်တာပါတယ် pain ဆိုတာကဒါလည်းစင်းများတော့ဘာလို့ pain ကလေနှာခေါင်းတို့ရဲ့အမြဲရှန်တယ်ပင်ပန်းခံလို့မရအောင်ဒါဆိုရင်အခု8ချိန်က9နာရီလောက်ပဲလုပ်တယ်ဘာလို့ဆိုရင်10နာရီအိမ်အောင်ခေါင်းကိုက်တက်တော့6နာရီခွဲလောက်ဆိုသူ့ဟာအရန်ကိုလန်းလန်းဆန်းဆန်းတက်ကြွပြီးတော့နိုးလာတယ်ပေါ့နော်စားတောက်တဲ့ပေါ်လဲမူတည်ရပေါ့အရန်နေစားရင်တော့10နာရီအိပ်ဖို့လိုတယ်သူ fasting လေးနဲ့တေးချာချာလေးကယ်လိုရီတွက်စားရဆိုသူ့ဟာတနေ့ကို6နာရီခွဲပဲအိပ်ဖို့လိုတယ်သူပေါ့6နာရီခွဲ9နာရီပဲအိပ်ဖို့လိုတယ်အမေဆိုရင်9နိုင်လောက်အိပ်ဖို့လိုတယ်အဲ့တော့ဒီလိုလူတယောက်ကအများကြီးတက်တာပြီးတော့ဒီလူတန်းစီမှာအခုအရန်ကိုကျမ်းမာတဲ့လူတယောက်နေနေနေနိုင်နေဆိုတာဒီပစ္စုပန်မှာအများကြီးနေထိုင်ပြီးတော့တရားထိုင်လိုက်တာနဲ့ပါတယ်ပစ္စုပန်မှာတော့အမေကအမှန်တမ်းပြောတော့အရန်တော့မနေထိုင်ပါဘူးဒါပေမဲ့တရားထိုင်ခြင်းကတော်တော်ဒီ power ကိုတက်သွားစေတယ်ပေါ့နော် power ဆိုတာဒါကြည့်လိုက်ရင်တော့ဟိုစေပညာနဲ့သူတယောက်ကိုထားသွားပြောရင်တော့သူတို့
မျိုးစုံညင်းခုန်တာရှိမယ်ပေါ့နော်ဒါပေမဲ့အမေကအဲ့တော့ကဘာစေဝါမှလည်းမလုံနိုင်ဘူးစေဝါတွေကလည်းမြန်မာနိုင်ငံမှာအခက်ကာလတော့ကလည်းကုနိုင်တဲ့ private hospital တွေလည်းမရှိဘူးဘယ်ယောဂမန်းတော့မှအသေးချာရှာဖို့မရှိတဲ့အချိန်မှာဒါဟာတက်တာသွားစေရဲဆိုတဲ့အရာတော့ဒါညင်းမရတဲ့ level proof ဖြစ်ပါတယ်အဲ့တော့ဒါကိုစုကဒီခန္ဓာကိုယ်က healing အလုပ်နိုင်တယ်ဆိုတာအပြည့်အဝယုံကြည်တယ်ဒါဆိုရင်မကောင်းရင်စု food poison လို့ပါလို့ဖြစ်တယ်ဆိုရှယ်တခါရပေါအောင်ထိုးပြီးတော့တက်ကယ်ယူရတဲ့ဟာလေးစုဆောင်ထားတယ်ဆိုတော့ကျန်းမာရေးတော်တော်မကောင်းတဲ့မှာပါတယ်ဒါဆိုရင်စုအနေနဲ့ပေါ့နော်တော်တော်နိုင်ရင်ကြဖြစ်ပြီးဆိုလို့ရှင်ဒါလေးကိုစောင့်ထားတဲ့အရာလေးရှိတယ်ရုပ်တရက်အဲ့လိုဖြစ်သွားတိုင်းမှာစုပါဒီတရားကိုထိုင်ပြီးတော့ healing လုပ်တဲ့သူတွေမှာပါတယ်အဲ့တော့ဒီ pain body ကတကယ်ကို emotional စုရဲ့ mind power နဲ့ကုလို့ရတယ်ဆိုတာစုယုံကြည်တယ်နောက်တစ်ခုကတော့ကိုယ့်ဟာကိုယ်လက်ခံခြင်းနဲ့တခုခုဆိုရင် surrender လုပ်ခြင်းပေါ့ surrender ဆိုတဲ့အရာကတကယ်တော့ရှုံးနေတာမဟုတ်ဘူး surrender ဆိုပြီးပြောလိုက်ရင်တော့ကြာရှုံးသွားပြီငါသွားပြီငါရှုံးနေသွားပြီလို့ထင်မိမယ် surrender ဆိုတာစုရဲ့လက်ရှိအခြေအနေကိုစုလို့လက်ခံလိုက်ပြီးတော့ကဲခဏလှုပ်ချတဲ့အရာကြီးလှုပ်ချမယ်ဆိုတဲ့အရာကိုပြောတာလည်းဖြစ်တယ်ပြောချင်တာတတလုံးရှုံးနေသွားတာမဟုတ်ဘူးအခုချိန်မှာဒီအရှိတရားကိုလက်ခံပြီးတော့ဒါကိုလက်ခံတယ်ဒီရားတတလုံးရှုံးနေသွားမှာမဟုတ်ပြန်ကြိုးစားလို့လည်းရတယ်ဆိုတဲ့အရာကိုလည်းပြောလို့ရတဲ့ concept မျိုးပေါ့နောက်တစ်ခုကဘာလဲဆိုတော့စုတို့ကဒီပစ္စုပန်မှာရှိရင်ရှိတဲ့အတိုင်းပဲလက်ခံလိုက်ပါဆိုစုရဆိုလို့လိန်နေတတ်တဲ့အရာလေးလူရရှိတတ်ကြတယ်။မပေးရမယ်ဆိုလို့ရှိရင်အမြင့်တစ်ခုကိုစုရတတ်တယ်။အဲအမြင့်ကိုတတ်တဲ့အခါမှာတချို့ကြတာအမြင့်ကြောက်တယ်ဆိုပြီးတော့ပေါ်တင်ပြောတဲ့သူရှိတယ်။တချို့ကြတာငါအမြင့်မကြောက်ဘူး။ငါဘာမှမဖြစ်ဘူး။အဲ့လိုပြောတဲ့သူရှိတယ်။ဒါပေမဲ့လူဆိုတဲ့အမျိုးကတေမာကြောက်တဲ့သူကြီးပဲ။အဲ့ခါမှာစုရမသိစိတ်ကနေပြီးတော့အမြင့်ကိုတတ်သွားရင်တမန်ရှိပြင်းကြီးနေရာမှာနေတဲ့သူနဲ့အမြင့်ကိုတတ်တဲ့သူမြင့်မှာနေတဲ့သူကလုံးဝရှိပြင်းကြီးမှာနေနေတဲ့သူရဲ့စိတ်ပုံစံအခြေအနေနဲ့မတူနေဘူးအမြင့်ကိုရှောက်ရင်အနည်းငယ်များလူတိုင်းကကြောက်တာပဲမယုံဘူးဆိုရင်ကြိုက်တဲ့လူတသိန်းလူတသောင်းမှာအလွာ60မှာရှိတဲ့နေရာမှာနေခိုင်းပြီးတော့အောက်ကိုကြည့်ခိုင်းရင်လူတိုင်းကစိတ်ကတော့ကနာမငြိမ်တော့လူတိုင်းဖြစ်တတ်တာအရင် excited ဖြစ်မဲ့ပိုကြောက်ရင်ကြောက်မမျိုးစုံဘူးဒါမှမဟုတ်မကြောက်ဘူးဆိုပြီးတင်းထားတဲ့သူရှိမယ်ဒါပေမဲ့စုရောကလည်းမကြောက်ဘူးဆိုပြီးတင်းမဲ့စားနည်းနည်းတော့ဒါဟုံကကြောက်နေတယ်ဒါပေမဲ့ရတယ်ကကြောက်စိတ်စွာဒီလိုပဲပုံမှန်တိုင်းဖြစ်တာပဲဆိုပြီးတော့ရှင်ရင်းဆွဲမိုးမှန်ကိုလက်ခံလိုက်တာမျိုးအဲ့လိုမျိုးနဲ့ကိုယ်စိတ်ကိုကိုယ့်အကိုနှစ်သိမ့်တာမျိုးအဲ့လိုမျိုးပဲလှုပ်တင်တယ်ပေါ့ဒီကိုယ့်အကိုစွကြည့်အကာအကွယ်ယူပြီးတော့လိန်ညာနေတာမျိုးမလှုပ်တင်ဘူးဆိုတဲ့အရာမျိုးလည်းသူ point လောက်ထားတာရှိတယ်။နောက်တစ်ခုကစုက္ကနာပြောရယ် meditation နဲ့ပတ်သက်ပြီးတော့သူ deeply ပြောထားတဲ့အရာလေးရှိပါတယ်။ meditation ကစုရဲ့စိတ်ထဲမှာရှိတဲ့ mental noise တွေတခါလေညရောင်ရင်မအိပ်ပျော်ဘူးလေသိရမလား။ကိုယ့်ဟာကိုယ်ပြောနေတဲ့စကား noise လေးရှိတယ်။အဲ့ noise လေးတွေတို့ပြလို့ရှင်စိတ်ထဲမှာဖြစ်နေတတ်တဲ့အတည်ငြိမ်မှုတွေကိုဝေးกว่าအောင်လုပ်လို့ရတယ် tools တစ်ခုအနေနဲ့သုံးလို့ရတယ်ဆိုတဲ့အရာကိုပြောထားတာဖြစ်ပါတယ်။နောက်တစ်ခုကတစ်ခုခုကိုစုရကြည့်ရဆိုရင် judge မလုပ်ပါနဲ့။တကယ်ကိုမြင်အောင်ကြည့်ပါရဲအဲ့အရာတော့လေစုလေ့ကျင့်လို့ရပါတယ်ကျင့်သုံးလို့ရတယ်လူတိုင်းနဲ့သက်ဆိုင်တဲ့ဥပမာလေးပေးမယ်ပေါ့အင်တာဗျူးတစ်ခုမြင်တယ်ပေါ့အင်တာဗျူးတစ်ခုမြင်ဟဲ့ဒီမျိုးသမီးဟာပေါ်တော့နဲ့ဘာပြောမှမသိဘူးဆိုပြီးတော့ဆိုတာ charge လုပ်မဲ့အစားသူဒီလိုပြောနေရဆိုတာသူ့မှာ proper education မရခဲ့လို့များလားဒါမှမဟုတ်အသူ့ဟာသူဒီတစ်ခုခု insecure ဖြစ်တာကိုဖြောက်ဖို့အတွက်ကိုဒါကိုပြောတာများလားဒါမှမဟုတ်လေသူစကားမပြောတတ်လို့များလားမျိုးစုံစုလို့ကဂျက်စတန်လောက်တာမဟုတ်ဘဲနဲ့စုလို့ဒီအခြေအနေကို observe လုပ်နေလို့ရတယ်အဲ့တော့ဒီလိုအရာဟာတကယ်ကိုစိတ်ကျမ်းမာရေးတစ်ခုအတွက်စုလို့ emotional well being အတွက်လိုအပ်တယ်ဆိုတဲ့အရာကိုလည်းပြောတယ်ပစ္စုပန်မှာနေထိုင်မှုကျင့်ကြံခြင်းလည်းဆိုဒီအရာသိလို့အပ်တယ်ဆိုတဲ့အရာကိုလည်းသူကပြောထားတယ်အဲ့တော့ဒီစာအုပ်ရဲ့ main concept တွေကတော့ဒါပဲဖြစ်ပါတယ်ဒီchapter လေးတွေကိုလည်း detail ပြောသွားပါအောင်မယ်ဒါတော့ဆိုနောက်ပိုင်း book summary မှာဆိုရင်တာမန်ထပ်ပို့ပြီးဆိုတာအရင်ကအချိန် minute 20ထက်လွန်တက်တာဖြစ်တဲ့အတွက်ဒါ key point လေးပဲဆိုတာပြောတာဖြစ်ပါတယ်ဒါပေမဲ့အခုနည်းနည်းလေးလည်းအချိန်ထက်ရသေးတာဖြစ်တဲ့အတွက်အတိုချုပ်လေးဆို chapter လေးတွေကို break down လုပ်ပေးပါမယ် chapter 1မှာဆိုရင် you are not your mind ဆိုတဲ့ concept လေးနဲ့သွားထားတယ် you are not your mind ဆိုတာရှင်းရှင်းလေးကိုထင်နေတာကိုအမှန်မဟုတ်ဘူးအဲ့ဒါအရင်မှန်တယ်ဆိုတာဆိုလို့ထင်တဲ့အရာဆိုလို့ဖြစ်လာတဲ့အရာပဲဆိုအဆိုငငယ်ရဲ့ defense လုပ်တဲ့မသိစိတ်ကနေ defense လုပ်တဲ့စိတ်တခုရှိတယ်။အဲ့ဘာလဲဆိုတော့ဆိုကကိုယ့်ကိုအမြဲခံရတဲ့သူလို့ဆိုဘယ်တော့မှမတတ်မှာဘူး။ဆိုကအမြဲအနိုင်ရသူလို့ပဲကိုယ့်ကိုသတ်မှတ်တယ်။ဆိုကအဲ့ဒါအရင်ရှင်ပြိုင်လူစိတ်ကနေပြီးထွက်လာတဲ့ self defense စိတ်လို့ထင်တယ်။ကောင်းချိုးကတော့ဘာလဲဆိုတော့တခုခုဆိုလို့ရှိရင်ဆိုကိုဆိုဘယ်တော့မှဆိုခံရတဲ့သူလို့မထင်တဲ့အခါမှာဆိုကအမြဲတမ်းနိုင်တယ်။နိုင်တဲ့ဘက်ကပဲဆိုကနေရတယ်။သမီးစားမှဆိုလဲဆိုကဘယ်တော့မှအဲ့လိုမျိုးဆိုရဲ့ past relationship မှာဆိုခံရတယ်ဆိုတာမရှိဘူး။ဆိုအမြဲတမ်းနိုင်ရတယ်။အနိုင်ရတဲ့အတွက်မကောင်းတဲ့အရာတော့ဘာလဲဆိုတော့ကိုကအတ္တကြီးလာတယ်တခုဆိုအနိုင်လိုချင်လာတယ်ကောင်းတဲ့စိတ်ကတော့စီးပွားရေးမှာဆိုရင်အောင်မြင်တယ်အဲဒီတခုဆိုလုံတိုင်းဖြစ်တယ်မကောင်းတဲ့စိတ်ကတော့တကယ်ဟိုလူတွေကိုမြစ်တာနဲ့ဆက်ဆံရမယ့်အရာတွေစု moment တွေကိုအများကြီးမခံစားရတယ်ဒါအများကြီးဖြစ်လာရပေါ့နော်ဒါတော့အသက်အရွယ်တခုရောက်လာတဲ့ခါမှာတော့နားလည်ပေးမယ်
အရှင်တွေကဒါနားလည်ခဲ့မယ်ဆိုရင်အများကြီးပို့ပြီးတော့ဟိုဟိုတည်ငြိမ်တဲ့သူတယောက်စိတ်ပိုင်းဆိုင်ရာမှာ emotional intelligence ဖြစ်တဲ့သူတယောက်ဖြစ်မယ်ပေါ့နော် you are not your mind ဆိုတဲ့ concept လေးဆိုအရင်သဘောကျတယ်နောက်တစ်ခုကတော့ consciousness ပေါ့နော် that the way out of pain ပေါ့အနာတရားမရှိခြင်းဆိုစုရတခေပြစ်စုပ်ပတ်မှာနေထိုင်ရမယ်ဆိုတဲ့အရာဒါဆိုဥပမာအရှင်စုအမေနဲ့ပတ်သက်ပြီးပြီးထားရဆိုတော့တော်တော်များနားလည်ပြီးပြီးထင်ပါတယ်နောက်တစ်ခုကတော့စုရကအခုဆိုတဲ့ဒီပြစ်စုပ်ပတ်မှာနေထိုင်မှုအတွက်ကိုသူက practical ဖြစ်တဲ့နည်းလမ်းတွေပြောထားတာပေါ့ဒါတခုဆိုရင်ဒီစိတ်ကနေပြီးတော့ touch ကနေပြီးတော့အဲဒီ focus လုပ်လို့ရတယ်ဆိုတာဆိုတော့ပစ္စုပ္ပန်မှာနေပြောရမယ်ဆိုရင်ဝင်ရှူတယ်ထွက်တယ်ဆိုတော့ဝင်လေထွက်လေကိုကြည့်ရင်တော့မှဆိုတော့ sensation ကနေပြီးတော့ဒီလိုပစ္စုပ္ပန်နေရဆိုတာသိတယ်ပေါ့ပြီးလို့ရှိရင်ကိုပါကြားလဲအကြောကို pay attention လုပ်တာပြီးရင်ကိုကြည့်နေကြည့်နေအယောင်တွေ shape တွေ movement တွေကိုကိုယ့်အကိုသိရှိခြင်းအဖြစ်လေပစ္စုပ္ပန်မှာနေလို့ရတယ်ဆိုတော့အရာပေါ့ပြောရမယ်ဆိုတော့ဒီခါလေးကလူကတော့ဓမ္မရှိနေတယ်ဒါပစ္စုပ္ပန်ဟဲသူများတွေတင်းချက်ဘာလုပ်နေမလဲမသိဘူးဟဲငါထမင်းကိုချက်ထားတာချက်ပြီလားမသိဘူးအဲ့လိုတွေလေမျိုးမျိုးဖြစ်နေတတ်တယ်လေနော်အဲ့တော့တကယ်ပစ္စုပန်မှာနေရဆိုလို့ရှင်ဆိုတာသတိလေးပို့ကောင်းလာရပေါ့နောက်တစ်ခုက mind strategy ပေါ့ mind strategy ဆိုတာကိုယ့်အကိုအခုဆိုတဲ့ပစ္စုပန်ကိုဆိုတာရှောင်တဲနေပါဖြစ်တယ်လေဆို overthinking နေဖြစ်တယ်လေစုပြောပြီးပါပြီစုကိုယ်တိုင်ဖြစ်တဲ့ဥပမာရင်းနဲ့ပြောတာဒီဆောင်ထဲမှာဖြစ်တာရင်းနဲ့ exactly same ပဲတခုဆိုလို့ရှင်ကိုယ်ကပစ္စုပန်မှာမနေဘဲနဲ့အနာဂတ်မှာနေရ past မှာနေရဆိုရင်ဘာဖြစ်လဲဆို overthinking နေဖြစ်တယ်ဆိုပြီးတော့ဆိုလို့ emotional reaction မှာဟိုတကယ်ဖြစ်တဲ့ဟာကိုမဖြစ်ဘဲဆိုရင်လွန်ကဲနေတဲ့အရာတွေပြီးလို့ရှင်ကိုယ်ဟာကိုယ့်ရဲ့ identity ကိုဘယ်ကနေသွားရှာဆို past ကနေသွားရှာတယ်အရင်ကရွှေကြီးစောင်းခဲ့တဲ့ကိစ္စတွေပေါ့ငါကဘလို့ဖြစ်ခဲ့တာငါမြန်မာနိုင်ငံမှာဆိုရင်ဘလို့နိုင်ငံခြားရောက်တော့ဘလို့အဲ့တော့အဲ့လိုမျိုးတွေကိုယ့်အကိုတကယ်ရှိရင်လက်တွေ့ကိုလက်မခံနိုင်တဲ့အခါမှာအရင်တော့ကဖြစ်ခဲ့တဲ့ဒီခေါင်းစဉ်တွေကိုတွားပြီးရှာနေတတ်တယ်ပေါ့ဒါမျိုးတွေတွားပြီးတော့ရှိနေတတ်တာလည်းရှိတယ်ဒါမှမဟုတ်လည်းငါအရင်တော့တထေးငါအခုမှသာဒီလိုဖြစ်တာဒီ past တွေကိုတွားတွားပြီးတော့ဆိုတော့ identity တွားရှာနေတာမျိုးတွေပြီးရင် future မှာဟာကဘာကြီးကတတိယကဘာစစ်ဖြစ်တော့မှာလားဟာဒါမှမဟုတ်ငါ့ကိုဘယ်သူတတ်တော့မှာလဲဒါတွေကိုစလို့တွားပြီးတော့ news site နေမိရေပေါ့နော်အဲ့တော့ဒါတွေဆိုရင်လဲသူတေချာလေးကိုပြောပြထားတယ်ပြီးတော့အခုပြစ်စုပ်ပံမှာနေထိုင်ခြင်းဟာတဲ့ observe ပေါ့နော်တကူဆိုစလို့ဒီပြစ်စုပ်ပံမှာနေထိုင်ခြင်းဟာစလို့အတ္တစိတ်ကိုအများကြီးပျောက်သွားစေတယ်ပြောရမယ်ဆိုခုနကဥပမာအတိုင်းပဲပေါ့နေကဘာမှမဟုတ်တော့ဘူးအခုချိန်မှာအရင်တော့ဟုတ်ခဲ့တယ်တစ်ချိန်တော့ဘာမှမဟုတ်တော့ဘူးဆိုတဲ့အရာကိုဖြစ်နေရဆိုရင်လက်ခံလိုက်လက်ခံလိုက်တော့မှနောက်တဲ့ step တွေကိုစုရသွားလို့ရမှာဘာမှမဟုတ်တော့ဘူးဆိုရင်တခုဖြစ်အောင်ငါတို့ဘယ်လိုလုပ်မလဲဘာလို့ဆိုအရင်တော့ဟုတ်ခဲ့တာတွေပြန်စစ်စားနေအခုဖြစ်နေတဲ့အရာကိုစုရလင့်လျူရှုလိုက်တဲ့အခါမှာတကယ်ကိုဖြည့်ရှင်းလို့ရတဲ့ဒီဖြည့်ရှင်းနည်းတွေကိုစုရမရှာတော့ဘူးပေါ့နော်ပြစ်စုံပံကိုစုရတက်တက်ရှုတော့မှစုရရဲ့အတ္တစိတ်တွေကိုပျောက်မယ်ပြီးတော့တည်ငြိမ်မှုကိုရမယ်ဆိုတဲ့အရာလေးတွေပြောထားပါပေါ့နော်အဲ့တော့နောက်တစ်ခုက inner body ပေါ့နော် inner body ဆိုတဲ့ဥစ္စာစုခုနကပြောရတဲ့မှာစုရဲ့ဒီ pain level ကိုတတ်တာစီရတဲ့မှာဆိုရင်ဒါအခြေတဝန် chapter 6ကတော့ပြောပြထားတာပေါ့ပြောရမယ်ဆိုလို့ရှင်ကိုကကိုယ့်ရဲ့ဒီခန္ဓာကိုယ်မှာ awareness လေးတည်ချာရှိဖို့ပေါ့ရားထိုင်ခြင်းအဖြစ်လည်းရနိုင်နေဆိုတဲ့အရာလေးလည်းသူပြောထားတယ်အများကြီးကိုယ့်ရဲ့အတ္တစိတ်တွေရှော့လိုက်တဲ့အခါမှာကိုယ်မှာဒီဆွဲထားတဲ့လွန်နေ pain body pain တွေလည်းအများကြီးတတ်တာသွားနိုင်နေဆိုတဲ့အရာတွေကိုသူအတိအလင်းတည်ချာပြောထားတဲ့အရာလေးလည်းရှိတယ်နောက်တစ်ခုကတော့တဘာဝနဲ့ကိုကဒီရင်းနှီးဖို့နဲ့ silence ခဏလေးတည်ငြိမ်ပြီးတော့ဒီ silence ကိုနေတဲ့နယ်ပေါ့တရားထိုင်ရင်ဒီ sound တအုပ်လုံးက cover ဖြစ်ပါတယ်ဒီကပြောတဲ့အရာတွေအကုန်လုံးကဒီ silence တစ်ခုနေလိုက်တဲ့အခါမှာကိုယ့်ရဲ့စိတ်ရဲ့လုံးဝနဲ့ဆိုင်တဲ့အရာတွေကိုကိုကညင်ရတယ်ပြီးတော့သဘာဝနဲ့ထိတွေ့တဲ့အခါမှာအရေးကြီးတဲ့အရာတွေကိုပဲဆိုတော့အရာပေးလာမိရဲ့ပြီးတော့ကိုက freedom freedom ဆိုတဲ့တကယ်အရင်အမြစ်ကိုတည်ချာကိုရှင်းပြထားတဲ့အရာပေါ့ဟိုစိတ်ရဲ့လွတ်လပ်မှုဆိုတဲ့အရာဟာတကယ်တော့ဒီပြစ်စုံပံမှာနေပြီးတော့ရှာဖွေလို့ရတယ်ဆိုတဲ့အကြောင်းအရာလေးတေချာပြောထားတဲ့အရာလေးရှိတယ်။နောက်တစ်ခုကတော့ enlightenment relationship ပေါ့။သူတို့ဒီလို relationship အကြောင်းပြောရဲဆိုလို့ရှင်တော့တချို့ကတော့ထင်တာပေါ့နော်။အဲ relationship နဲ့ concept နဲ့ပါဆိုင်လို့လဲဆိုတော့တကယ်တော့ဆိုင်တယ်။အဲဘာလို့လဲဆိုတော့ relationship နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်သူတို့ကတဲ့အတ္တစိတ်နေခြင်းလေသူတို့ relationship များများရှိရင်အတ္တစိတ်နေလာတတ်တယ်။ relationship များရှိရမှာဆိုပြောရမယ်ဆိုရင်တကယ်တော့တချို့လူတွေကအတ္တကြီးလို့နေဆိုတော့သူတို့မှာ net shine နဲ့ relationship မရှိလို့ဟိုအရန်ချမ်းသာတဲ့တတိယရဲ့ဘေးမှာသို့မဟုတ်အောင်မြင်တဲ့သူတွေဘေးမှာအပေါ်ယံလူတွေရှိတယ်ဆိုတာ net shine နဲ့ relationship မဟုတ်ဘူး။ဒါပေမဲ့ net shine နဲ့ relationship ဆိုတာဘယ်လိုလဲ။ငွေတငွေချင်းတွေနဲ့လည်းဖြစ်နိုင်တယ်။ဥပမာတကယ်ကိုကိုယ်ပေါ်ကောင်းတဲ့ဒီမိတ်ဆွေသင်္ကဟာတွေရှိတာလည်းဖြစ်နိုင်တယ်။ဒါမှမဟုတ်ကိုယ်တကယ်ချစ်တဲ့မိသားစုတွေဖြစ်နေရလည်းရှိတယ်။အဲ့တော့အဲ့လိုလူတွေကိုယ်ဘေးမှာရှိတဲ့အခါမှာကိုယ်ကကိုယ့်ရဲ့အတ္တတွေရော့လာတယ်။ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်သူတို့ကိုချစ်တဲ့အခါမှာအော်သူတို့ဟာဒီတိုင်းပဲရှိတယ်။သူတို့မှာအပြည့်အနာစားလေးရှိရဆိုရင်တော့ကိုယ်ကလက်ခံပေးလာတယ်။ဘာလို့လဲဆိုတော့ကိုယ်ချစ်တယ်အဲ့ကမှာကိုယ့်ရဲ့အတ္တစိတ်လေးကရော့လာတယ်။ဆိုပါစို့ကိုယ်မှာသာသမီရှိတယ်။ကိုယ်သာသမီမှာအပြည့်နာစားလေးရှိတယ်။ဒါပေမဲ့
ကိုယ့်ရဲ့အတားစိတ်နဲ့အကောင်းဆုံးဆိုပြီးတော့အတင်းမြင်နေရမျိုးတဲ့အိုးငါတောက်သမီးလေးကဥမာတက်တူးစုအမေဆိုရင်တက်တူးထိုးတာလုံးဝအရှင်းမကြဘူးဒါပေမဲ့တောက်သမီးတော့ဆိုတော့ထိုးတဲ့ခါမှာတက်တူးရှိလဲဘာဖြစ်လဲဒါရေပြားပေါ်က art တစ်ခုပဲဆိုပြီးသူလက်ခံလာနိုင်တယ်ဘာလို့လဲဆိုတော့လူတိုင်းကိုလည်းအဲ့လိုတက်တူးထိုးတဲ့သူတိုင်းကမကောင်းဆိုတဲ့အမြင်ကိုသူယော့လာတယ်ပေါ့ဘာလို့သူအတားစိတ်ကနည်းလာလဲဆိုတော့သူချက်တဲ့သူတွေရှိတဲ့ခါမှာဒီအတားလေးကယော့နည်းလာတတ်တယ်ပေါ့အရှင်းဆုံးဥပမာပြောတာပေါ့နော်အဲ့တော့အတားစိတ်ဆိုတာဒီလိုမျိုးလေးရှိတတ်တယ်ဆိုတဲ့အရာကိုလည်းသူပြောပြချင်တာဖြစ်တယ်အဲ့အတွက်ဆိုတော့ဒီဂျက်ကက်ကိုကောင်းမွန်တဲ့ relation မျိုးရှိခြင်းဟာသူတို့ရဲ့ဘဝမှာ present မှာအများကြီးနေဖို့အတွက်မို့ချစ်တဲ့သူတွေနဲ့ moment တခုရှိနေတဲ့အခါမှာသူတို့ဖုန်းမသုံးဖြစ်တာတွေပါရှိရလေတကယ်ကိုအပေါ်ရန်လေးနဲ့အပြင်နေသွားရင်ဆိုရင်ဖုန်းနေပဲသုံးနေမိတယ်ဘာလို့လဲဆိုတော့ဒီ present မှာမနေခြင်းလို့တော်တကယ်ကိုကိုချစ်တဲ့သူတွေနဲ့ရှိတဲ့အခါမှာဖုန်းသုံးမှုတော့မေ့နေရမျိုးတို့ကိုအနေနဲ့အတားလေးရော့လာမျိုးဆိုတာဒါတကယ်ကို deeper relationship ဆိုတာလိုအပ်တယ်ဆိုတဲ့အကြောင်းအရာရှိရပေါ့ဒီ concept တွေကသိကောင်းတဲ့ concept လေးမျိုးလို့သိစာပြောမယ်ပျော်လွန်ခြင်းနဲ့မပျော်လွန်ခြင်းရဲ့ခြားထဲမှာ peace ပေါ့နော်အပျော်အရန်ပျော်လွန်းနေဆိုရဲဂိတ်ဆုံးပါလဲရင်းညံ့မှုဆိုတာရှိတယ်မပျော်လွန်းခြင်းဆိုရဲအရာမှာလဲတကယ်တော့အဲ့အရာကိုကြုံလွန်ပြီးကြည့်ရဆိုငြင်းချမ်းရရှိရဆိုတဲ့အရာကိုပြောထားတာပေါ့ချက်ချင်းကိုဆိုတော့အဲ့ဒီအရာနေပြီးတော့ကြုံလွန်တဲ့အခါမှာရှာတွေ့ဖို့လိုအပ်တယ်ရှာလဲရှာတွေ့နိုင်တယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့တကယ်ကိုပစ္စုပန်မှာနေပြီးတော့ကြည့်လို့ရှိရင်အဲ့ဒီအရာကိုတွေ့တယ်ဥမာတခါလေအရင်ပျော်လွန်းနေဆိုရင်လေဇွကြီးမကောင်းတာမြင်ပြီးတော့လေပြီးမကောင်းတာဖြစ်တော့မယ်ဆိုတွေ့ရမှာပေါ့။အော်အရင်ပျော်နေရဲ့အဲ့ပျော်ရွှင်ခြင်းကနေ peace ကိုသွားရှာတယ်။ငါအခုဒီဟာလေးရဲ့ငြိမ်းချမ်းနေရဲ့ဒီပျော်ရွှင်ရဲ့ခြင်းကနေငြိမ်းရဲ့ခြင်းကိုရတယ်။တခါရောက်အားချမို့လေတကယ်ဟုတ်ပေါ့နော်။ဟိုစုတင်နေ။နောက်ပိုင်းစုရဲ့အောင်မြင်မှုဆိုပြီးတော့စုဘယ်လိုမျိုးအထိပယ်ဖွင့်လဲဆိုတော့လေပျော်လွန်းတဲ့အရာစိတ်ညစ်လို့တဲ့အရာတွေမှာဘာမှအဆုံးစုံတိမခံစားဘဲနဲ့ပစ္စုပန်မှာတဲရှုပြီးတော့အရာအလုံးငင်းငင်းရှိရှာပွေခြင်းရတကယ်ကိုအောင်မြင်ခြင်းလို့ဆုမြင်လေပေါ့နော်ဒီစာအုပ်ထဲမှာဆိုရင်လေအဲ့ concept ကအဲ့အတိုင်းအောင်သွားထားတာပြခဲ့ပစ္စုပန်မှာ present မှာနေပြီးတော့ဆုရဲ့ဒီ current moment ကိုတေချာ focus လုပ်လုပ်ပြီးတော့ဆုရဲ့ inner peace ကိုရှာပေါ့ပြောချင်တာကဘာလဲဆိုတော့စိတ်အယဉ်ညက်တယ်ဆိုလဲအယဉ်စိတ်ညက်မနေနဲ့ငါတို့က negative visualization တွေလုပ်နေရတာဖြစ်နိုင်တယ်ငါတို့အဲ့လောက်လဲစိုးချင်မှာစိုးနေနိုင်မယ်ဒါမှမဟုတ်အယဉ်စိုးနေရဆိုရင်လေပစ္စုပန်မှာနေပြီးတော့ဆုတို့ဘလို့မျိုးအဖြေရှာမလဲဆိုရယ် problem solving ကိုဆိုလို့သွားလို့ရတယ်။ပျော်ရွှင်လို့နေဆိုရင်လည်းအရင်ပျော်လို့နေ။ Okay အရင်ပျော်နေရထက်ခဏလေးနေဦးဒီပျော်ရွှင်မှုတွေအရင်လိုက်နေဆိုတာဘာလို့လဲ။တခါလေရောက်လို့ရှိရင်ဖြစ်တတ်တယ်ဒီလူနဲ့အတင်းကြီးတွေ့လို့အဲဒီလူမရှိတော့ရင်ရောဒီပျော်ရွှင်မှုကမမြဲတော့ဘူးလားဟုတ်တယ်မလား။အဲ့တော့မမြဲခြင်းသဘောတရားတွေဆိုတာနားလည်တယ်ဆိုတဲ့အခါမှာအရင်ပျော်လို့နာလည်းမရှိတော့ဘူးပေါ့။အရင်စိတ်ညစ်လို့နာလည်းမရှိဘူး။အဲ့ကြားရဲကငြိမ်းချမ်းခြင်းဆိုတဲ့ stability ရေပြင်လေးလို့ stable ဖြစ်နေဆိုတဲ့စိတ်တည်ငြိမ်မှုကိုသူရနိုင်တယ်ဆိုတဲ့ concept လေးကိုပြောတယ်။နောက်ဆုံးတစ်ခုကတော့ surrender ပေါ့။တခုခုဆိုလို့ရှိရင်တုံတုံဆိုရင် let go လုပ်တတ်တာ။အရင်ဒါကတော့တည်ငြိမ်မှုကိုသွားတဲ့ဥစ္စာပေါ့နော်။အဲ့တော့တခုဆိုရင်လည်းအရင်ခံစားနေရတာဖြစ်ပြနေရတာမျိုးတွေမဟုတ်ဘဲနဲ့အဲရပါတယ်ငါဒါဆိုရင်လည်းငါလက်ခံလိုက်တော့မယ်ဆိုရယ်ဒီတည်ငြိမ်ခြင်းကိုရှာဖွေရဆိုရယ်အရာလေးပါအဲ့တော့ဒီစာအုပ်လေးကပြောမယ်ဆိုလို့ရှိရင်ဒီကာလမှာတော်တော်နှလုံးသွင်းလို့ကောင်းတဲ့စာအုပ်လေးလို့ဆုထင်တယ်စုကရိုင်းလည်းအရင်သဘောကျတယ်မှန်တကယ်ဒါ happy performing တခုအတွက်လို့ထင်ပေမဲ့တကယ်တော့ဒါ spiritual opening spiritual awakening ကိုသွားတဲ့စာအုပ်လေးဖြစ်တယ်အဲ့တော့ဒီစာအုပ်မှာဆိုရင်ဘယ်အချက်ကိုအကျိုက်ဆုံးဖြစ်မလဲစုရဲ့အကျိုက်ဆုံးအချက်ကတော့နှစ်ချက်လောက်ရှိတယ်တခုကတော့a body pain ပေါ့နော်နောက်တစ်ခုကကျတော့ဗာလဲဆိုတော့စုရဲ့ဒီ ego ပေါ့နော်ဒီအတ္တစိတ်ဟာတကယ်တော့စုရဲ့ past experience အနေပြီးရောက်လာတယ်ဆိုရဲအရာစုရဲ့အကြိုက်ဆုံးအချက်ပေါ့နော်စုကိုတခါလေအလင်းပွင့်သွားစေတယ်ဟုတ်တယ်အဲတခါလေရရင်ကိုထင်နေရကိုယ့်ကိုအကောင်းဆုံးထင်နေရမဟုတ်ဘူးအဲဟိုဒါတွေအကုန်လုံးကကိုထင်နေရအရာအလုံးအမှန်မဟုတ်ဘူးဆိုတဲ့အရာလေးကိုသွားပြီးတွေ့ဒီကြည့်နေတဲ့သူမှာဘယ်အချက်တွေကပညာယူလို့ရတဲ့အချက်လို့ထင်လဲ comment မှာဝင်ပြီးဆွေးနွေးပေးပါဦး Like and subscribe လေးလည်းလုပ်ဖို့မမေ့ပါနဲ့အားလုံးပျော်ရွှင်ကျန်းမာရေးနေ့လေးတစ်နေ့ဖြစ်ပါစေနော်